လာပါရှင်ဒီတစ်ပတ်ရှမ်းနန်းတော်စင်ရဲ့မြမာပိုင်း podcast radio အစီအစဉ်မှဆိုရင်တော့တမိုင်းဝင်အာသာနီကောင်းဆောင်စော်ဘွားကြီးကြောက်ကြမ်ထွန်းရဲ့အကြောင်းကိုတင်ဆက်ပြတော်မှာဖြစ်ပါရယ်ရှင်။လက်ရှိ2023ခုနှစ်ဇွန်လ20ရက်နေ့ဟာမိုင်းပွန်စော်ဘွားကြီးကြောက်ကြမ်ထွန်းလှုပ်ကြံတပြက်ခန့်ရတဲ့66နှစ်မြောက်ရှိလာပြီဖြစ်ပါရယ်။စော်ဘွားကြီးကြောက်ကြမ်ထွန်းဟာမြမပြည်လွတ်လပ်ရေးအတွက်တာမက တောင်တန်းပြည်မစီလုံးကြီးညွတ်ရေအတွေ့ကျိုးပန်းဆောင်ရွက်ခဲ့တဲ့အာသနီကောင်းဆောင်တူဖြစ်ပါတဲ့မိုင်းပွန်းစော်ပွားကြောက်ကြမ်ထွန်းဟာညမာလွတ်လည်ရေအတွေ့အသက်ပေးသွာခဲ့တဲ့ပို့ချော့အောင်စန်းတဲ့ကွာအာသနီကိုအူးမှတအူးအပါဝင်လဲဖြစ်ပါတဲ့ဒုတိယကမ္ဘာစစ်ကြီးပြီးတဲ့နောက်ပိုင်းအင်္ဂလိပ်တွေမြန်မာနိုင်ငံထဲဝင်လာတဲ့အချိန်ဒူရိုးနဲ့အတူပါလာတဲ့စက်ကူဖြူအုပ်ချုပ်ရေးကိုမိုင်းပွန်းစော်ပွားကြီးကြောက်ကြမ်ထွန်းကစန့်ကျင်ခဲ့သူဖြစ်ပါတဲ့ က봐အခြေအနေမြမအခြေအနေတောင်တန်းဒေတာအခြေအနေစရဲအခြေအနေအရရက်ကိုကွက်ကြော်မြင်တတ်ပြီးအင်္ဂလိပ်တွေရဲ့တောင်တန်းနဲ့မြေပြန့်တွေးခွဲအုပ်ချုပ်မှုကိုမလိုလားတဲ့ဆော်ပွားတဦးဖြစ်ပါတယ်။ပူချိုအောင်ဆန်းဦးဆောင်တဲ့ကြားဖြတ်အစိုးရအဖွဲ့မှာ1948ခုနှစ်မတ်လ26ရက်နေ့ကနေစတင်ပြီးတော့အတိုင်းပင်ခံတောင်တန်းရေးရာဝန်ကြီးဖြစ်လာခဲ့ပါတယ်။ တအပြင်းဒိုင်းပြုတ်ပြုတ်လွတ်တော်ရဲ့ပြည်တော်စုနဲ့ပြည်내ဆိုင်ရာဆပ်ကောမဒီလူ내ဆုဆိုင်ရာဆပ်ကောမဒီရဲ့ဖွဲ့စည်းပုံအခြေခံဥပဒေရေးဆွဲရေးကောမတီတွေမှာအဖွဲ့ဝင်လေးဖြစ်ခဲ့ပါတယ်။၁၉၄၇ခုနှစ်မြမဆန်တော်ချိန်စဲနိုင်36မိနစ်မှာရန်ကုန်မြို့လယ်မှာရှိတဲ့ဝင်းကြီးရုံများအတွင်အစည်းအဝေးပြုလုပ်နေတဲ့အချိန်အင်္ဂလိပ်ခစ်မြို့ဆောင်တက်အမှတ်စနစ် နာကိုင်းတက်ရင်ရဲ့အမတ်တိုက်စိတ်ကိုတက်ဆင်ထားတဲ့စစ်ယူနီဖောင်းအပြည့်ဝတ်ဆင်တဲ့လူတစုဟာဝင်ကြီးများယုံအတွင်ကိုဝင်ရောက်လာပြီးတော့လှလဲ့ကြီးခေါင်းဆောင်တချို့ကိုပြစ်ခတ်လောက်ကျံခဲ့ပါတယ်။အဲ့ဒီနေ့မှာပဲပို့ချောက်အောင်စန်းနဲ့အတူတခြားအာသာနီရှစ်ဦးွယ်ကွယ်လွန်ခဲ့ရပြီးအဲ့ဒီအချိန်ကစော်ဘွားကြီးကျောက်ຈမ်ထွန်းဟာပကုံးမတန်ရာနတ်ချက်တာရရှိခဲ့ပြီးအခြေအနေမစိုးရိမ်ရတဲ့လူနာအဖြစ် စေယုံမှာစေကူတာမှုခံယူနေတဲ့အချိန်စွန်လိုင်လ20နှစ်မုံးတေ7နှစ်နအရီမှကွယ်လွန်သွားခဲ့ရပါတယ်။ကွယ်လွန်သွားတဲ့အချိန်မှာမိုင်းပွန်းစော်ဘွားကြီးကြောက်ကြမ်ထွန်းကအသက်40တာရှိပါသေးတယ်။စော်ဘွားကြီးကြောက်ကြမ်ထွန်းကွယ်လွန်သွားပြီးတဲ့နောက်ပိုင်းမှာတော့စော်ဘွားကြီးဆံမြန်းခဲတဲ့မိုင်းပွန်းကဟော်နန်းကြီးဟာလဲအာနာတိန်စစ်ကောင်စီရဲ့လက်အောက်မှာကြាយရောက်ခဲ့ရပါတယ်။မိုင်းပွန်းဟော်နန်းကြီးဟာစစ်ကောင်စီရဲ့လက်အောက်မှာညပောင်းများစွာကြាយရောက်ပြီး ပြ ැල လေပြုတ်ပြင်မှုမပြုတ်လောက်နိုင်သလိုရှမ်းစော်ပွားတွေရဲ့သမိုင်းကိုប៉ះပြောက်အောင်ញည်ជឹမှုအမွှေးအနစ်ကိုပြက်စီအောင်ပြုတ်ပြင်မွမ်းမံမှုတွေကိမဲတီအထီးစော်ပွားတွေရဲ့ဟော်နန်းကိုမျက်��ွယ်ပြူထားကြပါတယ်ပြီးတော့တခိ့တခါကစော်ပွားတွေနေထိုင်ခဲ့တဲ့မိုင်းပွမြို့ဆိုတာဟာတာယာဝပြောတဲ့နေမြေတီတာတစ်ခုဖြစ်ပါတယ်ဒါဗီမဲ့လဲမိုင်းပွန်စော်ပွားကြီးចောက်ច ाम တွွ်꽌လွန်းသွားပြီးတဲ့နောက်မှာတော့စေအာနာလက်ထက်ရောက်လာတဲ့အချိန်မိုင်းပွန်မြို့ဟာ မထင်မရှားမျိုးအဖြစ်တာကြံရှိနေပါတဲ့ခေအဆက်ဆက်ပြုပြင်မွမ်းမံမှုကင်းမဲ့ခဲ့တဲ့အတွက်မိုင်းပွုံဟော်နန်းရဲ့ပရဝွင့်ဟာဆိုရင်လေတွင်တဲ့လမ်းလောက်ပဲကြံရှိနေပါတဲ့ဟော်နန်းရဲ့အဆောက်အုံတွေနဲ့အတွင်းခန်းကပြစ်စည်းတွေဆိုရင်လေမရှိတလောက်ကုန်ခန်းနေပြီးတော့ကြံခင်းကအဆအရွံ့ပြက်စီးနေပါတဲ့နှဲ့ချက်ကိုလိုနီတွေကိုတိုက်ထုတ်ခဲ့တဲ့စော်ဘွားကြီး၆၁ခုထီးဆမ်ညန့်ခဲ့တဲ့ဟော်နန်းဖြစ်တဲ့အပြင် လွတ်လပ်တဲ့ပြည်တော်စုမြန်မာနိုင်ငံတော်ကြီးဖြစ်လာအောင်調査နေရင်းနဲ့အတက်ဆက်တီခန့်လိုက်ရတဲ့အာသာနီကောင်းဆောင်ကြီးစော်ဘွားကြီးကျောက်ကြံထွန်းတို့ဆံမြန်းခဲ့တဲ့ဟော်နန်းဟာအင်အိုဒတာအဖြစ်ကျွန်းကျန်ရစ်ခဲ့ပါဗါးစေအာနာရှင်အဆက်ဆက်ကရှမ်းစော်ဘွားတွေရှမ်းအမျိုးသားကြီးကောင်းဆောင်ပုတ်ကိုနဲ့ပတ်သက်တဲ့မြတိုင်းချောင်းတွေကိုလည်းဖြောက်ဖြက်ပစ်ခဲ့ပါအစိုးဆုံးကတော့စော်ဘွားတွေဆံမြန်းခဲ့တဲ့ဟော်နန်းတွေကိုဖြိုပြက်ပြီး ရလာတဲ့အုတ်ကျိုးအုတ်ပဲတွေကိုလမ်းပြန်ခင်းခဲ့ပါတယ်။အထွန်းရှားဆုံးကတော့မိုင်းရယ်စော်ပွားကဟော်နန်းနဲ့ဂျိုင်းတုံဟော်နန်းတွေကိုဖြိုချဖျက်ဆီးလိုက်တဲ့အပြင်ကြံရှိနေတဲ့စော်ပွားတွေရဲ့အမွှေးအနံ့တွေသမိုင်းတွေကိုလည်းနောင်းလူတွေမတီးရှိရလေအောင်နေမြေတိတက်ကိုလူမတိတူမတိဖြစ်အောင်လုပ်ပြစ်လိုက်ကြပါတယ်။မိုင်းပွန်စော်ပွားကြီးတောက်ကြွထန်းဟာ လွတ်လိုက်ရေးအတွက်အသက်ပေးသွားကြတဲ့အာသာနီကိုဦးချင်းအတူတူအားလုံးရဲ့ပူပေါင်းပါဝင်မှုမရှိခဲ့ရင်ယနေ့အထိလွတ်လိုက်ရေးဆိုတာရှိမယ်မဟုတ်တဲ့အကြောင်းရှမ်းတိုင်းဒားလူငယ်တွေကပြောဆိုနေကြပါဗျ။မရှိတော့တဲ့နန်းတော်တွေကိုကြာတော့ဖောက်တယ်၊ပြန်လို့တယ်၊လှုပ်ထားတဲ့ဟော်နန်းတွေကလည်းလိုတာထက်အမွမ်းတင်နေကြပြီမဲ့။ငကိုကလေးကရှိနေတဲ့ရှမ်းစော်ဘွားတွေရဲ့ဟော်နန်းတွေကိုကြာတော့အကြောင်းအမျိုးမျိုးပြပြီးဖြတ်စည်းပစ်ခဲ့ကြတာပါ။ Democracy အစိုးရခေတ်အရောက်မှာတော့ရှမ်းပြည်တန်ကနယကအဖွဲဥဆောင်မှုနဲ့မိုင်းပုံဟော်နန်းကိုကိုထူကိုထပြန်လဲပြုတ်ပြင်ထိမ့်သိမ်းမှုပြုတ်လောနိုင်ခဲ့ပါတဲ့။တဖက်မှာဆိုရင်လည်းတွင်းဆွနဲ့ငွေတွင်နဲ့အတူအာနာသိန်းကောင်းဆောင်မင်းအောင်လိုင်ကအရင်ခေတ်စစ်အစိုးရလက်ထက်ဖြက်စည်းခဲ့တဲ့ဟော်နန်းတွေကိုပြန်လဲပြုတ်ပြင်တိစောင့်နေပါတဲ့။အရင်ခေတ်စစ်အာဏာရှင်ဖြုတ်ဖြက်ခဲ့တဲ့ဟော်နန်းတွေကိုအခုခေတ်စစ်အာဏာရှင်က ပြန်လဲပြုတ်ပြင်းပေးနေတာကလည်းစဉ်စားစရာတခုဖြစ်နေပါဗျတီပုံတူဟော်နန်းတွေပြန်လဲတိဆောက်လာတာဟာရှမ်းလူထုရဲ့စိတ်ကိုပြန်လဲကုစားပေးပြီးရှမ်းလူထုရဲ့ထောက်ခံမှုကိုလိုချင်လို့လားဆိုတာမေးခွန်းထုတ်စရာဖြစ်လာနေပါဗျမိတို့ပင်ဆိုစေကမှုဖြိုချဖြက်စီခံလိုက်ရလို့ပြိုလဲတော့တဲ့အဆောက်အဦးတွေရဲ့မြ ih ီတန်တွေကတော့ရှမ်းလူမျိုးတွေရဲ့နေလုံးသားထဲမှာကဘာတီနေတဲ့တည်းည ih ီနေအောင်ပါ